ไกด์ไลน์ data ကြီးအတွင်းကတောင်သူလယ်သမားတွေဟာအလောက်ကန်ရှားပါလာတာကြောင့်အိန္ဒိယနိုင်ငံတွေဖြစ်တဲ့မလေးရှားနိုင်ငံထိုင်းနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကင်နေရတာပါဒါကြောင့်လေယာဉ်လုပ်ငန်းတွေမှာအရင်ယောက်ျားသားတွေလုပ်ခဲ့တဲ့လုပ်ငန်းတွေကိုမိန်းမသားတွေကဝင်ရောက်လုပ်ကင်နေရပါတယ်နေစားလုပ်ငန်းနှမ်းရိတ်ပဲစီကောက်အဲ့လိုလုပ်ငန်းမျိုးကိုလုပ်ကင်ပြီးတော့စားတောက်နေတိုင်းချင်းဖြစ်ပါတယ်အဲကျွန်မတို့ရဲ့နေစဉ်ပုံမှန်ဝင်ငွေရတော့မနေ့အနေခင်းပိုင်းမှာဆိုရင်2000ရတယ်လို့နေကုန်လုံးနိုင်မယ်ဆိုလို့ရှိရင်4000ရပါတယ်။အဲ့လို4000ရတဲ့အခါကျတော့ကျမတို့ရဲ့ပြည်ရေစနအနေနဲ့အလွန်ကြီးအဆင်ပြေချော့မွေ့ခြင်းတော့မရှိပါဘူး။ဒါပေမဲ့အဲတင့်တင့်တော့လုံငန်းလုံးနေစဉ်လုံငန်းထွက်နိုင်မယ်ဆိုရင်တော့ပြည်လဲတဲ့အလားလာရှိပါတယ်။အလုပ်လုပ်ကြရနေရာတချို့မှာကြားမတန်းတူလောက်အားကပေးပေမဲ့တချို့အလုပ်ရှင်တွေကအမျိုးသားကျပ်5000အမျိုးသမီးကျပ်3000ပဲပေးပါတယ်။ဒါကြောင့်အမျိုးသမီးအလုပ်သမားတွေကလောက်အားလောက်ရတာချင်းအတူတူတန်းတူညီများတဲ့လှုပ်အားကားကိုပေးဖို့တောင်းဆိုထားတာပါ။တို့ကြေးရွာမှာဖြစ်ပေါ်နေတဲ့မိန်းကလေးလုပ်ငန်းမဟုတ်ဘဲမိန်းကလေးတံပတ်နဲ့ယောက်ျားလေးလုပ်တွေကိုဝင်ရောက်လုပ်နေရခြင်းအကြောင်းကတခြားမှာရောက်တခြားတနေချာမှာရောက်နေတဲ့ယောက်ျားလေးတွေဒါကျမတို့နေရာဒီမှာအစားဝင်ပြီးတော့လုပ်ကြမယ်ဆိုလို့ရှိရင်ကျမတို့ဟာအရင်လိုမိန်းကလေးလုပ်ငန်းကိုပဲအိမ်တွင်းကိစ္စအလောက်ပဲလုပ်ပြီးတော့စားတောက်နေထိုင်ရင်အဆင်ပြေမှာပါ။ဒါကြောင့်ပြည်တွင်းမှာအလုပ်ကိုင်အခွင့်အလမ်းတွေပေါ်ပေါက်လာရင်ဒီဘက်မှာတွားရောက်လုတ်ကင်နေရတဲ့အလုပ်သမားတွေပြန်လာဖို့အမျိုးသားအလုပ်သမားတွေနေရာမှာအစားထိုးဝင်ရောက်လုတ်ကင်နေတဲ့အမျိုးသမီးတွေကမျှော်လင့်နေကြတာပါခင်ဗျာ။